မင်္ဂလာပါဒီနေ့ပြောပြမယ့်အကြောင်းအရာလေးကိုတော့အပေးအယူလို့ခေါင်းစဉ်ပေးထားပါတယ်ယနေ့ကမ္ဘာကြီးကိုကျန်းမာရေးချွတ်ယွင်းအောင် COVID-19 ဆိုတဲ့ရောဂါဆိုးကြီးကနှိပ်စက်ခဲ့တာတစ်နှစ်ကျော်ခဲ့ပါပြီဆင်းရဲချမ်းသာမရွေးအသက်ကြီးငယ်မရွေးတမလွန်ဘဝကိုချက်ချင်းပို့ဆောင်ပေးနိုင်တဲ့ရောဂါဆိုးကြီးကြောင့်ဆက်ရဝန်နေနဲ့သူနာပြုတို့ရဲ့ကြီးကျယ်ခမ်းနားမြင့်မြတ်တဲ့အခမ်းကဏ္ဍကိုကမ္ဘာလူသားတွေကပို့ပြီးတော့နားလည်လက်ခံသဘောပေါက်လာကြပြီဖြစ်ပါတယ်အခုလိုအချိန်မတိုင်ခင်19ရာစုနှောင်းပိုင်းမှာတော့ဆေးရုံတွေမှာဆိုရင်သူနာပြုနဲ့ဆေးရုံတွေကလည်းမလုံလောက်ပါဘူးဆေးရုံတွေကလည်းဒီပတ်စုပ်ပြတ်ပြီးတော့နေကျင်စရာတော့မရှိဘူးပေါ့ကွယ်အဲ့ဒီလိုအနေထားမှာအင်္ဂလန်နိုင်ငံရဲ့အထက်တန်းစားကျန်းသာကြွယ်ဝတဲ့တထေးတကြွယ်မိသားစုတွေကအမျိုးသမီးငယ်တစ်ယောက်ဟာတနေ့သူမဟာအကောင်းဆုံးစားစာတွေကိုစားတော့တယ်အကောင်းဆုံးအလှပဆုံးဝတ်စားတွေကိုဝတ်စားပြင်ဆင်တယ်အားလက်ချိန်တွေမှာဆိုရင်လည်းမြင်းစည်းပြီးတော့ဥရောပတခွင်ကိုတက်လည်ပြီးရှိပါတယ်။သူမအသက်24နှစ်ရောက်တဲ့အခါမှာသူ့ကိုယ်သူပြန်လဲသုံးသက်တဲ့အခါမှာသူမရဲ့ဘဝဟာအကျိုးမဲ့အချိန်ကုန်နေတာဖြစ်တယ်။သူများအတွက်လည်းအကျိုးမရှိတဲ့အတွက်ကြောင့်မို့လို့အထိပ္ပယ်မဲ့တဲ့ဘဝမိဘကပေးနေတဲ့အပေးကိုသာလက်ခံနေတဲ့အယူဘဝကဖြစ်တယ်။ဒါကြောင့်မို့လို့အများကောင်းကျိုးအတွက်လှုပ်ဆောင်ပေးနိုင်မဲ့တန်ဖိုးရှိတဲ့အထိပ္ပယ်ရှိတဲ့ဘဝတစ်ခုကိုရယူဖို့စဉ်းစားမိပါတယ်။အဲ့ဒီအခါမှာသူမဟာညပတ်စုပ်ပြန်းနေတဲ့ဆေးရုံတွေကကုကေယာမဲ့နေတဲ့လူနာတွေကိုမြင်အောင်မိပြီးတော့သူတို့အတွက်ဘာများလုပ်ပေးနိုင်လဲသူတို့အတွက်အကျိုးပြုနိုင်မဲ့သူနာပြုဆိုတဲ့အလုပ်ကိုလုပ်ဖို့ဆုံးဖြတ်လိုက်ပါတယ်ဒီလိုနဲ့သူမရဲ့မိခင်ကိုအမေကျမတော့သူနာပြုလုပ်တော့မယ်လို့ပြောလိုက်တဲ့အခါမှာမိခင်ကဖျားရည်မင်းတို့အင်္ဂလန်နိုင်ငံရဲ့အထက်တန်းစားနေတီတယောက်ကဘယ်လိုလုပ်ပြီးသူနာပြုဖြစ်နိုင်မှာလဲသူနာပြုလုပ်ဖို့မပြောနဲ့ဆေးရုံကိုတော့သွားလို့မရဘူးမင်းနေမကောင်းဖြစ်ရင်တော့ဆေးရုံကိုအိမ်ခေါ်ပြီးခုမှာဒီလိုမကောင်းတဲ့အတွေ့အကြုံကိုချက်ချင်းခေါင်းထဲကထုတ်ပြလိုက်လို့အမေကပြောပါတယ်အဲ့ဒီအခါမှာသူမကဆက်ပြီးတော့အမေကျမမှလုံးဆက်ပါမှာမရှိပါဘူးလို့ပြောတဲ့အခါမှာသူမရဲ့မိခင်ကမင်းဒီအိမ်မှာအဝတ်ထည်ချုပ်လုပ်တဲ့လူတွေအများကြီးရှိတယ်ဥယျာဉ်ချန်ကြီးကိုလှပအောင်ပြုပြင်နေတဲ့အလုပ်သမားတွေလည်းရှိတယ်အိမ်ကအစိကံမိန်းကလေးတွေလည်းအများကြီးရှိတယ်သူတို့ကိုမင်းအုပ်ချုပ်လို့ရတယ်လေဒါမှမဟုတ်အဖေကိုလည်းကူညီပြီးစာဖတ်ပေးလို့ရတာပဲအဲ့ဒါအထက်အားလုံးတဲ့အရေးကြီးတာကတော့မင်းကိုမင်းလှပအောင်ဝတ်စားစီရင်ပြီးတော့ပါတီတွေတွားရမယ်မင်းအတွက်အကောင်းဆုံးဘဝကျင့်ဖို့ကိုရှာဖို့လိုတယ်အဲ့ဒါကိုခေါင်းထဲထည့်ထားပါလို့မိခင်ကပြန်ပြောတဲ့အခါမှာအမျိုးသမီးငယ်ကအမေကျမမင်္ဂလာဆောင်ပြီးတော့အိမ်အောင်ပြုတဲ့အလုပ်ကိုမလုပ်ချင်ဘူးအဲ့ဒီထက်ပိုပြီးအများကြီးတန်ဖိုးရှိတဲ့ဘဝကိုပဲရွေးချယ်မယ်ကျမသူနာပြုပဲလုပ်တော့မယ်လို့အခိုင်အမာပြန်ပြောပါတယ်အဲ့ဒီခါမှာအမေကလည်းအမေဒုတိယအကြိမ်မပြောချင်ဘူးအမေသမီးတွေတယောက်မှဆေးရုံကိုတော့သွားလို့မရဘူးမင်းရဲ့ဆုံးဖြတ်ချက်ကိုပြင်လိုက်အခုချက်ချင်းအဝတ်စားသွားလဲညစာစားပွဲစားလို့မယ်လို့ပြောလိုက်ပါတယ်ညစာစားပွဲမှာလည်းအဖေနဲ့အမေကအဖေနဲ့အမေရဲ့သမီးဟာသူနာပြုလုပ်ဖို့နေတာကရှက်စရာကောင်းတဲ့သူနာပြုဆိုတဲ့စကားလုံးကိုတော့ဒီအိမ်မှာသုံးခွင့်မပြုနိုင်ဘူးလို့ခါခါတိတိရင်းပယ်လိုက်ကြပါတယ်ဒါပေမဲ့အခိုင်အမာဆုံးဖြတ်ထားပြီးဖြစ်တဲ့သူမကတော့ဆုံးဖြတ်ချက်ကိုမပြင်တော့ပါဘူးသူမဟာစေပညာစာအုပ်တွေကျန်းမာရေးနဲ့ဆိုင်တဲ့စာအုပ်တွေဆေးရုံနဲ့ဆိုင်တဲ့စာအုပ်တွေကိုကိုယ်တိုင်စုဆောင်ပြီးတော့ကိုယ်တိုင်လေ့လာသိယူပါတယ်အခွင့်အရေးရတဲ့အခါမှာဆေးရုံတွေကိုလည်းတွားရောက်ပြီးတော့လေ့လာတယ်အထူးသဖြင့်အဆုတ်ယောဂဝေဒနာရှင်တွေထားတဲ့ဆေးရုံကိုရောက်တဲ့အခါမှာညစ်ပတ်ဆုပ်ပြတ်နေတဲ့ဆေးရုံအပြင်ဆင်ကုကေယာမဲ့နေတဲ့လူနာတွေရဲ့ဒုက္ခကိုတွေ့တဲ့အခါမှာတခြားသူတွေလားဆိုရင်ဒီအခြေအနေဆိုကြီးကထွက်ပြေးခြင်းမှာဖြစ်ပေမဲ့သူမကတော့ဒီအခက်အခဲကိုဘယ်လိုဖြေရှင်းရမလဲဆိုတာကိုပဲအချိန်ကြီးစဉ်းစားနေပြီပါတော့ဒီလိုနဲ့သူမအသက်32နှစ်မှာဂျာမနီနိုင်ငံကသူနာပြုသင်တဲ့အကြောင်းကိုဝင်ရခဲ့ပါတယ်အသက်33နှစ်မှာတော့အင်္ဂလန်ဆေးရုံရဲ့ဆေးရုံသူနာပြုအုပ်ဖြစ်လာပါတယ်သူမအသက်34နှစ်မှာအင်္ဂလန်ဆေးရုံကိုတည်င်းတစ်ခုရောက်လာပါတယ်အဲ့ဒါကတော့စစ်မြေပြင်တစ်ခုမှာအခြေအနေတော်တော်ဆိုးရွားနေတယ်ဒဏ်ရာရစစ်သားတွေကလည်းများပြီးတော့မကုသနိုင်တော့ဘူးဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့ဒီအခါမှာသူမနဲ့အတူသူနာပြု38ယောက်စုပြီးတော့စစ်မြေပြင်ကိုချက်ချင်းပဲတော့ပါလာကြပါတယ်စစ်မြေပြင်ကိုရောက်တဲ့အခါမှာမြေပြင်အခြေအနေကသူမတို့ကြားတဲ့သတင်းထက်အများကြီးပိုမိုဆိုးရွားနေတာကိုတွေ့ရပါတယ်။ယာယီစစ်ဆေးရုံဖြစ်နေလောက်ထားတာကတော့ဂိုဒေါင်ဟောင်းတစ်ခုဖြစ်ပြီးတော့ညစ်ပတ်ဆုပ်ပြဲပြီးကြွက်တွေလည်းပေါ်များပါတယ်။အရေးကြီးဆုံးကတော့လူနာတွေအတွက်ဘာမှမပြည့်စုံပါဘူး။အဲ့ဒီအနေထားမှာသူမတို့အဖွဲ့ကအခက်အခဲသုံးခုနဲ့ရင်ဆိုင်ခဲ့ရပါတယ်။ပထမအခက်အခဲကတော့လူနာတွေရဲ့လိုအပ်ချက်ကိုအစိုးရစီကိုတင်ပြတောင်းခံတဲ့အခါမှာအဆ
စင်တင်ပြပြီးအစင်ပြန်လေချပေးတာဖြစ်တဲ့အတွက်ကြောင့်အချိန်နဲ့တပြေးညီလိုအပ်တဲ့ပစ္စည်းတွေကိုဝယ်ရခဲ့ပါဘူးဒုတိယအခက်အခဲကတော့စစ်မြေပြင်ကစက်ရောင်ဝင်တွေကလည်းဘယ်သူမှတာဝန်မပေးဘဲရောက်လာတဲ့သူနာပြုဖွဲ့ကိုလက်မခံချင်ပါဘူးတတိယအခက်အခဲကတော့ဆေးရုံရဲ့အခက်အခဲကိုမသိတဲ့ပြည်သူလူထုကလည်းသူမတို့အဖွဲ့တက်လာပြီးရှုံနေတယ်လို့ထင်မိပါတယ်ဒီလိုအခက်အခဲတွေနဲ့ရင်ဆိုင်ရပေမဲ့သူနာပြုအဖွဲ့ကသူတို့တက်နိုင်တဲ့ဘက်ကနေပစ္စည်းတွေကိုစုဆောင်းပြီးတော့လူနာတွေကိုတက်နိုင်သလားတက်ရှိရေးစလုပ်ပြီးတော့ပြုစုပေးပါတယ်သူတို့ရဲ့အသက်ကိုတော့ဗราဏမထားပေလူနာတွေရဲ့အသက်ကိုပိုပြီးကြံဖို့ထားပြုစုပေးလာတဲ့အခါမှာသူမတို့အဖွဲ့ရဲ့လှုပ်ဆောင်ချက်ကိုပြည်သူလူထုကအသိမှတ်ပြုပြီးတော့ The Lady of the Lambs လို့နာမည်ပေးလိုက်ပါတယ်သူမတို့ဖွဲ့တည်တော်မဲ့သူနာပြုတင်တဲ့ဆောင်းအတွက်လည်းအလှူငွေတွေအများကြီးပဲပေးအပ်တူတန်းလာကြပါတယ်လောကကြီးမှာလူသားတိုင်းဟာကြီးကျယ်မြင့်မြတ်ပြီးပြည့်စုံတဲ့ဘဝကိုလိုချင်နေတယ်သူမကတော့ဒီလိုဘဝမျိုးကိုဆုံးတော့ပြီးအများအတွက်ပေးဆက်ရမယ့်ဘဝကိုရွေးချယ်ခဲ့ပါတယ်အမျိုးသမီးငယ်ဟာသူမရဲ့အဖေကိုပေးဖို့အတွက်စာတစ်စောင်ရေးသားထားပါတယ်သူရဲ့စာထဲမှာအချက်နှစ်ချက်ပါပါတယ်ပထမအချက်ကသူမရဲ့ငယ်စဉ်ဘဝဟာပြည့်စုံပေမဲ့အတိတ်ပင်ရှိတဲ့မရင်ကျက်တဲ့ဘဝဖြစ်ပါတယ်အဲ့ဒီလိုဘဝမျိုးကိုနောက်တစ်ခါပြန်မရောက်တဲ့အတွက်ဝမ်းသာပါတယ်ဒုတိယအချက်ကတော့အခုဆိုရင်သူမဟာတန်ဖိုးရှိတဲ့မြင့်မြတ်တဲ့ဘဝကိုရောက်နေပြီဖြစ်ပါတယ်အများအတွက်ပို့ပြီးပေးဆက်နိုင်လေဘဝဟာပို့ပြီးတန်ဖိုးရှိလေဖြစ်ပါတယ်လို့ရေးသားထားပါတယ်သူမကတော့ကဘာကျော် Florence Nightingale ဆိုတဲ့သူနာပြုအမျိုးသမီးကြီးပဲဖြစ်ပါတယ်သူမရရှိခဲ့တဲ့စစ်မြေပြင်ကတော့ကဘာကျော် Crimea စစ်ပွဲပဲဖြစ်ပါတယ်တတိတို့လေအများစီကယူရတဲ့ယူဘဝနဲ့အများအတွက်ကောင်းကျိုးကိုပေးဆက်ရတဲ့အပေးဘဝဒီဘဝကိုရွေးချယ်ပါတယ်စဉ်းစားထားတယ်နားလေးမှာပြန်ဆောင်ကြမယ်တတ